general Excel spreadsheet တွေမှာလိုမျိုးပဲ general power query မှာလည်း general data type တွေကို general အလွယ်တကူပြောင်းလဲလို့ရမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ WLH Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Excel Basics to Advanced အပိုင်း44မှာတော့ Power Query Playlist အနေနဲ့အပိုင်း2ဖြစ်ပါတယ်ဆိုတော့ဒီတစ်ခုလုံးအနေနဲ့အပိုင်း44မှာတော့ကျွန်တော်တို့ Power Queries မှာ data type တွေကိုကျွန်တော်တို့ transform လုပ်သွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ data ကို transform လုပ်တဲ့နေရာကကျွန်တော်တို့ Excel spreadsheet တွေမှာလိုမျိုးပဲကျွန်တော်တို့ data type တွေကို transform လုပ်နိုင်ပါတယ်ဒါကတော့အရင်နေ့ကကျွန်တော်တို့ Power Queries မှာ data CSV file ကို upload လုပ်ထားတဲ့ဟာလေးဖြစ်ပါတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ဘယ်ကနေတော့ upload လုပ်ထားလဲဆိုတော့အလွန်ခဲ့တဲ့အခါမှာကျွန်တော်တို့ business history CSV file ကနေတော့ upload လုပ်ထားခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ဘယ်လို upload လုပ်ထားလဲဆိုတာကိုသိချင်ရင်ကျွန်တော်တို့လွန်ခဲ့တဲ့အပိုင်း34မှာဝင်ရောက်ကြည့်ရှုလို့ရပါတယ်ဆိုတော့ဒီကနေ့ကကျွန်တော်တို့ transform data အကြောင်းကိုပြောမှာဖြစ်တယ်ဆိုတော့ပထမအဆုံးဒီမှာ formula bar ပေါ်နေတယ်ဒီခါလေကျရင် formula bar မပေါ်တာရှိတယ်ဆိုတော့ formula bar မပေါ်ဘူးဆိုရင်ကျွန်တော်တို့ဒီမှာ view တွေကိုသွားတယ်ဒီမှာဒီ formula bar ကိုကျွန်တော်တို့ဒီဟာပြန်ပြီးတော့အမှန်ချစ်ပေးလိုက်ရင် formula bar ပေါ်သွားမှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ transform မသွားခင်မှာဒီဟာကကျွန်တော်တို့ရဲ့ဒီ query မှာရှိတဲ့ကျွန်တော်တို့နာမည်ဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့နာမည်ပြောင်းချင်ပြောင်းလို့ရတယ်ဆိုတော့ဒီဟာက business ကျွန်တော်တို့ business history လို့ကျွန်တော်တို့နာမည်ပေးလိုက်လို့ရပါတယ်ဆိုတော့ပြီးရတဲ့ခါကျတော့ဒါဒီ applying step ကကျွန်တော်တို့ data upload လုပ်တော့မှကျွန်တော်တို့သုံးခဲ့တဲ့အဆင့်တွေဖြစ်တယ်ဆိုတော့ဒါ source ဟာဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ source ကိုကြည့်လိုက်မယ်ဆိုရင်ဒါဒီမှာဘယ်ကနေလာတာလဲဆိုတဲ့ဟာဒီမှာသူရှိရတိုင်းပဲဒါက formula bar အနေနဲ့တင်သွင်းထားတဲ့ source ဖြစ်တယ်ပြီးတော့ကျွန်တော်တို့ဒီမှာပထမ row ကိုဒီမှာကျွန်တော်တို့ source ပြီးပါပြီးတော့ဒီမှာကျွန်တော်တို့ data တွေကိုကြည့်တဲ့အချိန်မှာမသူရှိရတိုင်းပဲကျွန်တော်တို့ရဲ့ခေါင်းစဉ်က column 1 2 3 4ဖြစ်နေတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကခေါင်းစဉ်ကို year business unit so revenue ဖြစ်ချင်တယ်ဒီမှာကျွန်တော်တို့ဒီဟာဒါ source နှိပ်ပြီးပါကျွန်တော်တို့သိပြီးပါဒီမှာကျွန်တော်တို့ဒုတိယဟာကိုကျွန်တော်တို့နှိပ်လိုက်တယ်ဒီမှာသူရှိရတိုင်းပဲကျွန်တော်တို့ရဲ့ဟိုဒုတိယ row ကဒီမှာ year business year unit so revenue ကကျွန်တော်တို့ပထမ row သူက header ဖြစ်သွားပြီဖြစ်တယ်ဆိုတော့ဒီမှာဆိုရင်ဒါကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ type ကိုကြည့်မယ်ဒီ data type တွေကိုကျွန်တော်တို့ကကြည့်မယ်ဆိုတော့ဒီမှာ change type လိုအပ်ရင်လိုအပ်တယ်လို့ကျွန်တော်တို့ပြောင်းမှာဖြစ်တယ်ဆိုတော့ type ကိုကျွန်တော်တို့ change type လုပ်လိုက်တဲ့ချိန်မှာဒီမှာ formula မှာကျွန်တော်တို့တွေ့ရတဲ့အတိုင်းပဲ year ကဒီမှာ integer 64ဆိုတာကျွန်တော်တို့ integer ဖြစ်တယ်ပြီးတော့အခါကျတော့ business year လည်း integer ဖြစ်တယ်ပြီးတော့ unit source ကလည်း integer ဖြစ်တယ် revenue ကကျွန်တော်တို့ currency ကျွန်တော်တို့ငွေကြေးတမောမျိုးဖြစ်တယ်ဆိုတော့သူဟာကကျွန်တော်တို့ကဒီဟာကကိန်းဂဏန်းဟုတ်လားမဟုတ်လားဆိုတာမသိသေးဘူးဆိုတော့ကျွန်တော်တို့ currency type ဒါမဲ့ဒီဟာ numeric ဟုတ်လားမဟုတ်လားဆိုတာမသိကြဘူးဒါကြောင့်ကျွန်တော်တို့ကဒီ column ကို numeric အဖြစ်ပြောင်းချင်တယ်ဆိုတော့ဒီမှာဆိုရင်ဒါကျွန်တော်တို့နှိပ်လိုက်မယ်ကျွန်တော်တို့ဒီမှာ change type ထဲကိုဝင်မယ်ဆိုတော့ဒီမှာ currency ဖြစ်နေတယ်ဆိုတော့ဒီဟာကိုကျွန်တော်တို့က decimal number ဖြစ်အောင်လည်းလုပ်လို့ရတယ်ဒီမှာတရမရှိတယ်ဆိုရင်ကျွန်တော်တို့ decimal number ဖြစ်အောင်လုပ်လို့ရတယ်ပြီးတော့ကျွန်တော်တို့ကိန်းဂဏန်းအပြည့်စုံလည်းလုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ပို့ပြီးတော့အဆင်ပြေပါအောင်ကျွန်တော်တို့ decimal number နဲ့ကျွန်တော်တို့လုပ်လိုက်မယ်ဆိုတော့ဒီဟာကိုကျွန်တော်တို့နှိပ်လိုက်မယ်ဒါဆိုရင်သူကမေးတယ်အဆင့်တစ်ခုအသစ်ထဲမှာလားဒါမှမဟုတ်ကျွန်တော်တို့ငကိုရှိပြီးသားဟာကိုပဲထဲမှာလားဆိုရင်ကျွန်တော်တို့က replace current ကိုပဲကျွန်တော်တို့နှိပ်လိုက်မယ်
ဆိုရင်ဒီမှာသူရှိရတိုင်းပဲကျွန်တော်တို့ရဲ့ data က comma ပြတ်သွားပြီ comma ပြတ်သွားတဲ့အချိန်မှာပဲဒီမှာကျွန်တော်တို့ရဲ့ type က number format ဖြစ်သွားပြီပဲဖြစ်ပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဒီကနေပြီးတော့ change type နှိပ်ပြီးတော့ဒါကို right click နှိပ်ပြီးတော့ဒီကနေပြီးတော့ကျွန်တော်တို့ပြောင်းသွားခြင်းဖြစ်တယ်ဒီ data တွေရဲ့ unit ကိုလည်း type တွေကိုလည်းကျွန်တော်တို့ဒီမှာကြည့်ထားလို့ရတယ်ဆိုတော့ဒီမှာ whole number ဖြစ်တယ်ပြီးတော့ဒီဟာကိုလည်းကျွန်တော်တို့ right click နှိပ်ပြီးတော့ဒီမှာ type ကပါလဲ whole number ဖြစ်တယ်ပြီးတော့ year ကပါလဲ year ကလည်းဒီမှာ whole number ဖြစ်တယ်ဆိုတော့ကျွန်တော်တို့နောက်ပိုင်းမှာကျွန်တော်တို့ယင်းနှိကျွမ်းဝင်လာပြီဆိုရင်ကျွန်တော်တို့ဒီ revenue တို့ဒီမှာဆိုရင်ကျွန်တော်တို့အမျိုးအစားပြောင်းချင်တယ်ဆိုရင်ကျွန်တော်တို့ဒီကနေတွားစရာမလိုပဲနဲ့ကျွန်တော်တို့ဒီ formula ပါမှာပဲကျွန်တော်တို့ချက်ချင်းနှိပ်လိုက်လို့ရမှာဖြစ်ပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ data တွေကိုဒီအရှင်းဆုံး level မှာကျွန်တော်တို့ data တွေကို transform လုပ်ပြီးသွားပြီပဲဖြစ်ပါတယ်ဒီကနေ့စီစဉ်ကတော့ဒီလောက်ပါပဲဒီပိုင်းမှာမရှင်းနိုင်ရှင်း comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ဒီဒီနေ့သင်ခန်းစာအချင်းချုပ်ကတော့ကျွန်တော်တို့ power queries မှာကျွန်တော်တို့ data တွေ upload လုပ်ထားတဲ့အထက်မှာကျွန်တော်တို့ source ကိုကျွန်တော်တို့ formula bar ကိုကျွန်တော်တို့ဖွင့်တယ် view tab မှာကျွန်တော်တို့ဖွင့်တယ်ပြီးတော့အခါကျတော့ source ကဘယ်ကနေလာလဲလို့ကျွန်တော်တို့နှိပ်လိုက်တဲ့အချိန်မှာ formula bar မှာကျွန်တော်တို့အဖြေပြတယ်ပြီးတော့အခါကျတော့ကျွန်တော်တို့ header ကကျွန်တော်တို့ column 1 2 3ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ first row ကို header ဖြစ်လောက်လိုက်တယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ type အမျိုးအစားကကျွန်တော်ကိန်းဂဏန်းအမျိုးအစားကိုကျွန်တော်တို့ currency ကနေပြီးတော့ကျွန်တော်တို့ numeric number format ပြောင်းတယ်ဆိုတော့နောက်ပိုင်းကျွန်တော်တို့ယင်းဒီကျွမ်းဝင်လာပြီဆိုရင်ကျွန်တော်တို့ formula ကနေပဲကျွန်တော်တို့ direct type တွေကိုပြောင်းလို့ရမှာဖြစ်ပါတယ်ဆိုတော့ဒီကနေ့ကတော့ကျွန်တော်တို့ transform data အကြောင်းကိုရှင်းလင်းခဲ့ခြင်းဖြစ်တယ်နောက်တစ်နေ့သင်ခန်းစာအပိုင်း45မှာတော့ကျွန်တော်တို့ဒီအဆင့်ကကျွန်တော်တို့ power query editor ထဲမှာပဲရှိသေးတယ်ဆိုတော့ကျွန်တော်တို့ Excel workbook ထဲကိုမရောက်သေးဘူးဆိုတော့ကျွန်တော်တို့ power query ကနေပြီးတော့ workbook Excel workbook spreadsheet ထဲကိုကျွန်တော်တို့ထည့်မယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ format လေးနဲ့ပေးမယ် format ပြောင်းမယ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ column ထည့်မလား column ဖြုတ်မလား edit ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတဲ့အခန်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့စီစဉ်လို့ channel တက်တယ်ဆိုရင် like share subscribe လေးနဲ့အပိတ်တော့ကြအောင်ခင်ဗျာဒီခန်းမှာနှုတ်ဆက်ခြင်းနောက်အပိုင်း45 power query data ထည့်ခြင်းနဲ့ပြန်လည်ပြင်ဆင်ခြင်းအခန်းမှာပြန်လည်ဆုံတွေ့ကြပါစို့